ဟုတ်ကဲ့ပရိသတ်တို့အားလုံးမင်္ဂလာပါမူပိုင်ကိစ္စကြောင့်မြန်မာပုံပြင်တွေလှုပ်ဖို့ရနာခန့်လိုက်ရပါပြီခင်ဗျာဒါကြောင့်ဒီနေ့ကစပြီးစိတ်ဝင်စားစရာကောင်းတဲ့နိုင်ငံခြားရုပ်ရှင်ဇာတ်ကားများကိုအချင်းကျုပ်စပွိုင်လှုပ်ပေးဖို့မိတ်ဆွေတို့အားလုံးကိုအသိပေးလိုက်ပါတယ်ခင်ဗျာကဲအားလုံးအစဉ်လေးဖြည့်ရင်ကြောက်စရာအကောင်းဆုံးဇာတ်ကားထဲကတကားဖြစ်တဲ့ It ဆိုတဲ့ဇာတ်ကားကိုတင်ပြပေးပါမယ်ခင်ဗျာအစ္စကာမ chapter 1နဲ့2နဂါထွက်ထားပါတယ်အခုကျွန်တော် chapter 1ကိုအရင်တင်ပြပေးပါမယ်နော်ဟုတ်ကဲ့ဒီဇက်ကားထဲကဇက်ကောင်တွေရဲ့နာမည်ကိုကျွန်တော်အရင်မိတ်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ပထမဇက်ကောင်နာမည်ကဘယ်လီဖြစ်ပါတယ်သူကဒီဇက်လန်ထဲကမင်းသားပါသူစကားပြောရင်ထစ်ထစ်အားအားနဲ့သူရဲ့ညီကိုလည်းသူအရန်ချစ်တဲ့သူဖြစ်ပါတယ်ဒုတိယဇက်ကောင်နာမည်ကဂျော်ဂျီသူကမင်းသားရဲ့ညီနံပါတ်3ဇက်ကောင်ကရစ်ချီသူကဒီဇက်ကားထဲမှာစကားအများဆုံးကောင်နံပါတ်4ဇက်ကောင်နာမည်ကအက်ဒီသူကယောဂတဲ့တက်တက်ရှင်းရှင်းနေတက်တက်ကောင်နံပါတ်5ဇက်ကောင်ကစတန်လေးသူမိသားစုကဖယားတရားအရန်ကန်းဆိုင်တဲ့အိမ်နောက်ဇက်ကောင်ကဘန်သူကဒီမြို့ထဲကိုပြောင်းလာခါစဖြစ်လို့အတိမိတ်ဆွေတိတ်မရှိဘူးမိုက်သူကတိုးမွေးမြူရေးချက်မှာအလုံးလုံးနေရတဲ့အခြားကလေးတွေလိုကြောင်းမတက်ရဘူးနောက်တယောက်နာမည်ကဘက်ဗလီသူမကယောက်ျားတွေနဲ့ရောနှောနေတဲ့ဆိုပြီးဇာတင်ကြောင်းထဲမှာနာမည်ပြက်စရင်ဝင်တဲ့သူနောက်ဆုံးဇက်ကောင်နာမည်ကဟန်ရီသူကဒီဇက်လန်ထဲမှာအဆိုးဆုံးကောင်သူအဖွဲ3-4ယောက်နဲ့မင်းသားတို့အဖွဲတွေကိုအမြဲရန်ရှာတဲ့ကောင်သူထက်ငယ်တဲ့ကလေးတွေတို့ရင်ရန်ရှာရမှချေနဲ့တဲ့ကောင်ဟုတ်ကဲ့ဇက်ကောင်တွေနဲ့မိတ်ဆက်လို့ပြီးပါပြီခင်ဗျာဒီဇက်လန်ကိုကျွန်တော်စပြောပါတော့မယ်နော်မိုးအရန်ရွာတဲ့နေ့တနေ့မှဂျော်ဂျီဆိုတဲ့ကလေးကသူ့ရဲ့အကိုဖြစ်သူဘယ်လီနဲ့မိုးရေကစားချင်လို့အကိုဖြစ်သူကိုလာခေါ်တော့တယ်ဒါပေမဲ့ဘယ်လီကနေမကောင်းဖြစ်လို့သူ့ညီကိုပြောလိုက်တယ်ငါမင်းနဲ့ကစားချင်ပါတယ်ဒါပေမဲ့ငါအရန်နေမကောင်းဖြစ်လို့မစော့နိုင်သေးဘူးဒီလိုလောက်မြေအောက်ခန်းကဖယောင်းဘူးယူလာပေးငါမင်းကိုစက်ကူလှေလှုပ်ပေးမယ်ဂျော်ဂျီကအမောင်ရိတ်မှသွားရတာအရန်ကြောက်တဲ့ကလေးဖြစ်လို့မြေအောက်ခန်းစီမရဲတရဲနဲ့ပြေးဝင်ယူလိုက်တဲ့အဲ့ဒီနောက်သူအကိုလှုပ်ပေးတဲ့စက်ကူလှေကိုယူပြီးအိမ်အပြင်မှာတယောက်တည်းလာထွက်စော့တော့တဲ့စော့နေရင်းနဲ့သူရဲ့လှေရေမြောင်းပေါက်တစ်ခုမှမျောဝင့်သွားတော့တဲ့အဲ့ဒီအရန်မှောင်နေတဲ့ရေမြောင်းအောင်မှဟာတာကောင်ပုံစံနဲ့လူတယောက်ကခလေးရက်လှေကိုကောက်ရထားတဲ့ဟာတာကောင်ကသူ့ရဲ့နာမည်ပန်နီဝိုင်းလို့သူ့ကိုယ်သူမိတ်ဆက်လိုက်တဲ့နောက်တော့သူ့လက်ထဲကလှေကိုလှမ်းယူဖို့ဂျော်ဂျီကိုမြူဆွဲလိုက်တဲ့ဂျော်ဂျီလည်းသူ့ရဲ့အကိုလှုပ်ပေးထားတဲ့လှေဖြစ်လို့ကြောင်းနေရင်နဲ့ပဲလှေကိုလှမ်းယူလိုက်တဲ့အဲ့ဒီမှာဟာတာကောင်ကဂျော်ဂျီရဲ့လက်ကိုဖမ်းပြီးတခါတည်းကိုက်ဖြတ်လိုက်တော့တဲ့အဲ့ဒီနေကစားပြီးဂျော်ဂျီဆိုတဲ့ကလေးအဲ့ဒီမျိုးကနေပျောက်ဆုံးသွားပါတော့တဲ့အဲ့ဒီအဖြစ်အပျက်တနှင်းလွန်လာပြီးနောက်မိုက်ဟာတိုးမွေးမြူရေးသမားဖြစ်ပေမဲ့တိုးတွေကိုမတက်ရဲလို့သူ့ရဲ့အဖိုးကသူ့ကိုတုံးစားမရတဲ့ကောင်ဆိုပြီးစူပူနေပါတော့တဲ့မိုက်ကတခြားကလေးတွေလိုကြောင်းမနေရဘူးငယ်ငယ်ကလေးကအလုံးလုံးနေရတဲ့ဘယ်လီတို့အဖွဲတွေကတော့ကြောင်းပိတ်ရဲ့ရောက်တော့မဲ့ဆိုပြီးချောင်းရီမှာရေတော့ကူးကြဖို့အဖို့ဆက်နေကြတဲ့ဘယ်လီကသူ့ရဲ့ညီပျောက်သွားတာတနစ်ကြော့ခဲ့ပြီမဲ့သူစိတ်မကောင်းဖြစ်နေစဲပါသူမိပါတွေကစိတ်ဖြေဖို့ပြောကြပြီမဲ့သူလက်မခံနိုင်သေးပါဘူးဘယ်လီတို့တွေစကားပြောဆိုနေကြတော့ဘက်တီးဆိုတဲ့ကလေးရဲ့အမိဘက်တီးကိုလာကြိုဖို့စောင်းနေတယ်ဒါပေမဲ့ဘက်တီးဆိုတဲ့ကလေးကလည်းမင်းသားရဲ့ညီလိုပဲပြောင်းနေတယ်။သူ့ရဲ့သားပျောက်သွားတော့ကိုတီးရတော့သူအရန်ပဲစိတ်ထိခိုက်ပြီးစိတ်မနှက်သလိုတောင်ဖြစ်သွားတော့တဲ့။ဘယ်လီတို့အဖွဲတွေအိမ်ပြန်မလို့လောက်တော့ဟန်ရီဆိုတဲ့ကလေးဆိုးအဖွဲတွေနဲ့တွေ့တော့သူတို့ကိုရန်စားပါတော့တဲ့။ဒီကြောင်ပိတ်ရက်အတွင်းမှာမင်းတို့ကိုမပေးသွေးမိစေနဲ့တွေးရင်နာပြီးတာမဲ့ဟန်ရီတို့အဖွဲတွေကဘယ်လီတို့အဖွဲတွေကိုပဲရန်ရှာတာမဟုတ်သူထက်ပြောပြောင်းတဲ့ကလေးတိုင်းကိုရန်လိုက်ရှာတဲ့ကောင်ဘန်ဆိုတဲ့အစ်စ်ပြောင်းလာတဲ့ကလေးကအတိမိတ်ဆွေမရှိလို့တယောက်တည်းပဲနေတယ်ဘေဗလီကအဲ့ဒါကိုမြင်တော့ဘန်နဲ့ခင်ခင်မင်မင်လာမိတ်ဆက်တဲ့အားပေးစကားတွေပြောပေးတဲ့
Beverly ga di jao ma chang tu haung ta yao phit pe ma yauk ja rue na yo no ni tat de so bi du ma ye ma kaung ta din rue chang the ma pyan nan ni lo ban lo ba de ngai chin a paung tin rue ma shi bu da jao ban na de ngai chin phit pho la mai set de ta yao na ta yao sa ga rue pyo so ni ja yin na ba ban ga Beverly ko tai ta sai sa chai ni mi do de နောက်တစ်ခဲမှမိုက်ဆိုတဲ့ကလေးကတခြားကလေးတွေလိုကြောင်းမနေရပေမဲ့ဟန်ရီဆိုတဲ့ကလေးဆိုးတွေရဲ့ရံပြုတ်ခြင်းကနေမလွတ်ပါဘူးဟန်ရီတို့အုပ်စုနဲ့ကြုံခဲရင်သူအမြဲထိုးကြိုက်ခန့်နေရတဲ့ဒါကြောင့်မိုက်ကဟန်ရီတို့အဖွဲ့တွေကိုတွေးပြီးဆိုသူအမြဲကိုလွှတ်ဆောင်ပြေးနေရတဲ့တနေ့တော့ဟန်ရီတို့အဖွဲ့တွေကိုပြေးရင်းနဲ့လမ်းကြားတစ်ခုစီဝင်းဆောင်ပုံးတုံးသူ့အနာကတကားတစ်ခုအသွင်းကနေမီးလောင်ခန့်နေရပြီးအခုအညီတောင်းနေတဲ့လက်တွေသူမြင်လိုက်တဲ့ဒါပေမဲ့အဲ့ဒီလက်တွေဟာလူတွေရဲ့လက်မဟုတ်ပါဘူးဘန်နီဝိုက်ဆိုတဲ့ဟာသားကောင်ကဖန်ဆင်းထားတဲ့မြင်ကွင်းတွေပါတကယ်လို့မိုက်ကအခုအညီတောင်းနေတဲ့လက်တွေစီဝင်ကူညီရင်ဘန်နီဝိုက်ရဲ့ကိုက်စားချင်းခန့်ရမှဖြစ်တဲ့မိုက်ကဂန်ကောင်းတာလားဂန်ဆိုးတာလားမသိဘူးဝင်းကူညီမလို့လောက်တော့ဟန်ရီတို့အုပ်စုကသူ့ကိုအရင်တွေ့တော့တော့သူ့ကိုဖမ်းဆီးပြီးထိုးကြိုက်ခံလိုက်ရတဲ့နောက်ဆဲဝင်ခန်းတစ်ခုမှစတန်လေးဆိုတဲ့ကလေးဟာဖယားကျန်းစာတွေကိုနေရာပြန်ထားဖို့သူ့ရဲ့အဖေကသူ့ကိုခိုင်းလိုက်တဲ့ကျန်းစာတွေထားတဲ့အခန်းထဲမှာသူအရင်ကြောက်တဲ့ရုပ်ပုံတစ်ပုံရှိတဲ့သူကြောက်လန့်နေစင်မှာပဲရုပ်ပုံကအသက်ဝင်လာပြီးသူကိုဖန်ဆာမလို့လောက်တော့သူပြေးလို့မြောက်ခဲတဲ့ဘန်ဆိုတဲ့ပြောင်းလာကစားကလေးကတော့သူကအပေါင်းအသင်းတွေမရှိလို့ကျောင်းပိတ်ရက်တွေမှာတော့သူနဲ့စောဖို့တငယ်ချင်းမရှိလို့ကျောင်းစာကြီးတိုက်ထဲမှာတယောက်တည်းသူစာလာဖက်နေတယ်သူဖက်နေတဲ့စာအုပ်ထဲမှာလက်ရှိသူနေနေတဲ့မျိုးမှဖြစ်ပျက်ဖူးခဲ့တဲ့ဘုံပောက်ကွဲမှုအကြောင်းတွေကလေးတယောက်ကဘုံထီလို့ခေါင်းပြက်နေတဲ့ရုပ်ပုံတွေတွေ့တော့သူတအားကြောက်လက်သွားတဲ့အဲ့ဒီတဲ့သူဖက်နေချိန်မှာပဲသူ့အနာမှာထူးဆန်းတဲ့ကျဲဥတလုံးကိုတွေ့လိုက်ရတဲ့ခဏနေတော့အဲ့ဒီကျဲဥမီးတွေလောင်လာတဲ့နောက်တော့မြေအောက်ခန်းစီလိတ်ဝင်သွားတဲ့ဘန်လဲအဲ့ဒီကျဲဥနောက်ကနေလိုက်လာရင်မြေအောက်ခန်းကိုရောက်တော့သူ့နောက်မှလူတယောက်လေကားကနေဆင်းလာတာတွေ့တယ်။အဲ့ဒီလူဟာဘုံပောက်ကွဲမှုတရင်ထဲမှာခေါင်းပြက်သွားတဲ့ကလေးလို့ပဲ။အမှန်တော့ဘန်နီဝိုက်ဆိုတဲ့ဟာသားကောင်ကလာချောက်တာပဲဖြစ်တဲ့။ဘန်လဲကြောက်လက်ပြီးကျောင်းစာကြီးတိုက်ကနေပြေးထွက်လာတယ်။ဂန်ဆိုးချင်းတော့ဟန်ရီဆိုတဲ့ကလေးဆိုးတွေနဲ့တိုးပြန့်တယ်။သူတို့အဖွဲကိုကြောက်မှန်းသီးတော့ဘန်ကိုအမျိုးမျိုးနှင်းဆဲတဲ့သူ့ဘိုင်းမှဒါနဲ့ချင်းနေချိန်လမ်းတော်လမ်းလာလူတွေကိုသူ့ကိုကူညီဖို့အကူအညီတောင်းပေမဲ့တယောက်မှဝင်မကူကြဘူးဘန်လည်းမတက်တာတော့မှန်းသီးတော့အသင်းယုံပြီးတော်ထဲကိုပြေးဝင်သွားတော့တဲ့ဟန်ရီတို့အဖွဲကဘန်ကိုလိုက်ရင်ဒါကြကြင့်တော်လို့ဘန်ကိုဆက်မလိုက်တော့ပဲဒါကိုအသေးအသန့်ရှာနေကြတဲ့အမှန်တော့အဲ့ဒီဒါဟာသူ့အဖေစီကခိုးလာတာဖြစ်လို့ပဲသူကအချားကလေးတွေကိုရန်ရှာအနိုင်ကြည့်ပေမဲ့သူ့အဖေကိုတော့အသေးကြောက်တဲ့ကောင်သူတို့သားကိုရှာနေကြတဲ့အချိန်သူ့အဖွဲထဲကတယောက်ဘန်ကိုဖမ်းဖို့ဘန်ရဲ့နောက်ကိုပြေးလိုက်သွားတယ်ဘယ်လီတို့အဖွဲပဲမှတော့ဘယ်လီဟာသူ့တငယ်ချင်းတွေကိုရေကူးတဲ့နေရာစီမပို့ပဲစွပစ်တဲ့ရေမြောင်းစီလာခဲ့တဲ့သူညီတစ်နှစ်ကျော်ပျောက်သွားပြီမဲ့သူညီမသေးသေးဘူးလို့သူယုံကြည်နေတယ်အဲ့ဒါကြောင့်အဖော်တွေခေါ်လာပြီးရေမြောင်းအသွင်သူညီကိုဝင်ရှာဖို့သူအစီအစဉ်ချထားတာဖြစ်တဲ့ဒါပေမဲ့တက်တက်ရှင်းရှင်းနေတတ်တဲ့အတီးဆိုတဲ့ကလေးကရေမြောင်းအသွင်မဝင်ချင်ဘူးအထဲမှညစ်ပတ်နေရောပဲငါမဝင်ချင်ဘူးငါတို့တခြားနေရာမှာသွားကစားကြမယ်အဲ့ဒီအချိန်မှာဟိုတနေ့ကပျောက်သွားတဲ့ဘက်တီဆိုတဲ့ကလေးရဲ့ဖနက်တစ်ဖက်ရေမြောင်းအသွင်းကနေမျောထွက်လာတာတွေ့တော့ဘယ်လီကသူညီကိုဝင်ရှာချင်စိတ်ပူတန်လာတော့တဲ့ရေမြောင်းအသွင်းဝင်ဖို့တယောက်နဲ့တယောက်ညင်းနေချိန်မှာပဲတကူလုံးတွေးတွေနဲ့ဟန်ရီတို့အဖွဲကနေပြေးလာတဲ့ဘန်ဟာမင်းသားတို့အဖွဲတွေနဲ့အမှန်မထင်ဆုံးကြတော့တဲ့ဘန်ကိုဖမ်းဖို့လိုက်လာတဲ့ဟန်ရီတို့အဖွဲထဲကတယောက်တော်မှမျက်စိလှည့်ပြီးဘန်နီဝိုက်ဆိုတဲ့ဟာသားကောင်ရဲ့အဆဖြစ်သွားရတဲ့အဲ့ဒီနောက်မင်းသားတို့အဖွဲတွေကဘန်ရဲ့ထံရာကိုကူညီဖို့စေဝါတွေတော်ဝဲပေးကြတဲ့ဒါပေမဲ့သူတို့မှပက်ဆန်တွေမပါလာကြဘူးအဲ့ဒီအချိန်မှာဘယ်ဗလီဆိုတဲ့မိန်းကလေးကလည်းအဲ့ဒီဆိုင်မှာပျက်စီးတစ်ခုခုဝယ်နေစဉ်မင်းသားတို့အဖွဲတွေနဲ့စုံတော့ဒူမကကူညီပေးလိုက်တဲ့ဒါပေမဲ့ဆေးခါရှင်ပေးဖို့ပက်ဆန်ပေးလိုက်တာမဟုတ်ဘူးနော်ဆိုင်ရှင်မဖမ်းမိအောင်ဆေးတွေခိုးယူဖို့ဝိုင်းကူညီပေးတာဖြစ်တဲ့အဲ့ဒီနောက်ဘယ်လီကဘယ်ဗလီကိုကျေးဇူးတင်စကားပြောပြီး
Manapang ngaru apoyne adu toa kasa cha malasu bi Beoli ka tu ma ko kho lai de Tane Richie sore Myanmar ne kle ga Hey Mendu ko take be kho toa pho la so bi Beoli ne tu nyin so ni cha yin Beoli ga du ne Beverly anan dwe pe phu de so da pyo pya lai de Beverly ha chao ma tu ma ye ma kaung tatin dwe pyan nan ni yau ma ga du ma ye aim ma le du ma ye a phe a yin ha du ma ko a mya ran chu lun chin ni de Now the new yaw do Beverly ha Beverly do apho rui ne adu kaza pho lai la do de du do rui ye ku ja bi amo phi na ni cha chain Beverly do apho ha di myo ko pyaung la ka sa phit de ban ko me myan cha de min na me blo le be myo ka ni la da le ba chao ta yaw de chaung sa ji tai ko twa ni da le sa ta rui me myan do ban ga nga ga bahu tu ta rui le la ya ra chai de nga ni phu ta mya myo rui the ma di myo ha a yan thu san de myo be khle rui le khna ခဏပြောင်းနေတယ်လူတွေလည်းမြောင်များစွာသေးတာတွေ့ရတယ်အဲ့ဒီနောက်ဘန်ကမင်းသားတို့အဖွဲ့တွေကိုသူ့အိမ်စီခေါ်လာခဲ့ပြီးဒီမျိုးထဲကထူးဆန်းစွာဖြစ်ပျက်ခဲ့တဲ့အကြောင်းတွေဒူလေးလာစုဆောင်ထားသမျှမင်းသားတို့အဖွဲ့တွေကိုသူပြပေးတော့တယ်တချိန်ထဲမှာပဲဘန်နီဝိုက်ကိုက်စားလို့တည်တော့တဲ့ဟန်ဒီတို့အဖွဲ့ထဲကတယောက်မြို့ထဲမှာလူပြောက်ကြောညာလိုက်ပါပြီเบลลีโดอพ่อฤทธิ์และสกาฤทธิ์ပြောဆိုပြီးလို့အိမ်ပြန်ကြတော့အတီးဆိုတဲ့ကလေးကတယောက်ထဲလမ်းလျှောက်ပြန်လာတဲ့အချိန်လမ်းဘေးမှာကြောက်စရာကောင်းတဲ့အိမ်ဟောင်းကြီးတစ်လုံးကိုသူငေးကြည့်နေရင်သူဆေးဘူးပြုတ်ကျသွားလို့လိုက်ကောင်းနေတော့ညစ်ပက်ပြီးကြောက်စရာကောင်းတဲ့တရေတကောင်သူ့ကိုကိုက်စားဖို့ဝင်လာတော့တဲ့အဲ့ဒီတရေဟာလဲဘန်နီဝိုက်ဆိုတဲ့ဟာသားကောင်ပါပဲဟာသားကောင်ကဆက်ပြီးမြူဆိုရပြောဆိုတော့တဲ့ဟေးအက်ဒီမင်းငါတို့နဲ့အတူမကစားချင်ဘူးလားလေထဲမှာလွတ်မျောနိုင်အောင်ငါလုတ်ပေးလို့ရတယ်လာလေငါတို့နဲ့အတူလာနေပေါ့သူရဲ့အမှုအရာတွေတွေ့တော့အက်ဒီကနေဖို့မပြောနဲ့တခါတည်းတမ်းပြေတော့တာပဲဟာသားကောင်ကလည်းဆက်မလိုက်တော့ပဲအက်ဒီကံကောင်းစွာလွတ်မြောက်လာတော့တဲ့ဘယ်ဝလီကတော့ရေချိုးခဲမှရေစိမ့်နေတဲ့အချိန်မျက်နှာတိခွဲ့ရဲ့အပေါက်ကနေအကူအညီတောင်းနေတဲ့ခလေးတွေရဲ့အော်တန်တွေကြတော့သူငုတ်ကြည့်လိုက်တဲ့အဲ့ဒီအချိန်မှာသူငုတ်ကြည့်နေတဲ့အပေါက်ကနေသွေးတွေမြောက်များစွာပန်ထွက်လာတော့တဲ့ရေချိုးခန်းစီသူမရဲ့အဖေဝင်လာတော့သွေးတွေပေးရှံနေတာကိုသူမရဲ့အဖေကမတွေ့ရဘူးသူမတယောက်တည်းပဲမြင်ရတဲ့ဘယ်လီဘက်မှလည်းတခြားကလေးတွေလိုထူးဆန်းတဲ့အဖြစ်အပျက်သူ့အိမ်မှာဂျုံရတော့တဲ့ပျောက်သွားတဲ့သူ့ရဲ့ညီနဲ့အိမ်အောက်ခန်းမှာပြန်တွေ့ဆုံရတဲ့သူညီကအတူလိုက်နေဖို့သူ့ကိုခေါ်တော့တဲ့သူလည်းမယုံသင်္ကာဖြစ်လို့သူရဲ့ညီအနာမဝင်ရဲဘူးဖြစ်နေတယ်။ဘန်နီဝိုက်ကသူရဲ့ညီအတွင်နဲ့ရောင်ဆောင်ထားတာဖြစ်တယ်။ဘယ်လီကလည်းအခြေအနေမကောင်းတော့မှန်သေးတော့အိမ်ပေါ်ကိုကမန်းကတန်းပြေးတက်လွမြောက်သွားတော့တယ်။နောက်တနေ့မနေ့ရောက်တော့ဘယ်လီကသူမရဲ့ရေချိုးခန်းမှသွေးတွေပြဖို့ဘယ်လီတို့အဖွဲကိုခေါ်လိုက်တယ်။သူမပြောလိုက်တယ်ငါရဲ့အဖေကငါယူနေပြီထင်နေတယ်အဲ့ဒီသွေးတွေငါတယောက်ထဲပဲမြင်နေရလို့ဘယ်ဝလီရဲ့အိမ်ရောက်တော့သူတို့တွေအားလုံးသွေးတွေမြင်ရတဲ့ဘယ်လီတို့လည်းဒူမရဲ့ရေချိုးခန်းကိုဝိုင်းဝန်းစေးကြောပေးလိုက်ကြတဲ့အဲ့ဒီအချိန်မှာဘယ်ဝလီကိုဘန်တယောက်ထဲကြိုက်နေတာမဟုတ်မှန်ဘယ်လီလည်းဒူမကိုကြိုက်နေမှန်ဘန်တိလိုက်ရတဲ့နောက်ပြီးယောက်ျားတွေနဲ့ယောနှောနေတဲ့ဆိုတော့ဒူမရဲ့မကောင်းတဲ့တင်းတွေဟာတင်းမှန်မဟုတ်မှန်ဘန်နဲ့ဘယ်လီတိလိုက်ရတော့တဲ့အဲ့ဒီနောက်သူတို့အဖွဲ့တွေလူစုကြပြီးဒီတလောသူတို့တွေအားလုံးဂျုံတွေးနေရတဲ့ထူးဆန်းတဲ့အဖြစ်အပျက်တွေအကြောင်းဆွေးနွေးကြတဲ့သူတို့ကိုပုံစံအမျိုးမျိုးနဲ့လာချောင်းနေတဲ့ကောင်ဟာဘန်နီဝိုက်ဆိုတဲ့ဟာသားကောင်တကောင်တည်းပဲဖြစ်တဲ့မိုက်ကိုဟန်ဒီတို့အုပ်စုတွေရန်သွေးနေတာကိုမင်းသားတို့အုပ်စုတွေနဲ့စုံတော့ဒီတစ်ခေါက်မင်းသားတို့ဘက်မှလူဦးရေများနေတော့ဟန်ဒီတို့အုပ်စုကိုဂဲတွေနဲ့ပေါက်ကြပြီးမိုက်ကိုကူညီနိုင်ခဲ့တဲ့မိုက်လည်းသူ့ကိုကူညီလို့ယေရှုတင်စကားဆိုပြီးဘယ်လီတို့အဖွဲ့နဲ့ခင်မင်သွားကြတော့တဲ့ကလေးပြောက်ကြောညာတွေဘိုးဘိုးပြီးများလာနေတယ်ဘန်ကပြောတယ်ငါရဲ့သုံးသက်ချက်အရ29နှစ်ရောက်တိုင်းဒီမျိုးမှကြောက်စရာကောင်းတဲ့အဖြစ်အပျက်ဖြစ်ပေါ်လေရှိတယ်မိုက်ကလည်းသူ့အဖိုးပြောပြဖူးတဲ့ဆိုပြီးဘယ်လီတို့ကိုပြန်ပြောပြတော့တယ်ဒီမျိုးမှဖြစ်ပေါ်နေတဲ့အဖြစ်အပျက်ဆိုတိုင်းဟာတစုံတယောက်ရဲ့လက်ချက်ကြောက်ပဲဖြစ်တယ်ငါတို့ဘာတွေကြောက်တက်လဲဆိုတာသူအကုန်သိတယ်ငါတို့ကြောက်တက်တဲ့အရာတွေနဲ့သူပြန်ခြောက်တယ်ငါကတော့ငါရဲ့အဖေအမေမီးလောင်တန်ကနေမငယ်နိုင်ပဲတည်သွားရတဲ့အဲ့ဒီပုံရိပ်တွေနဲ့ပဲငါ့ကိုပြန်ခြောက်နေတယ်
เอดีนาวเปลี่ยนลีกาตัวพ่อรวยอาลงกูตัวเอ็นซีคอลาบีตัวหนีเนี่ยเปลี่ยนเนี่ยคลีรวยกูแก่พ่ออาเซียเซนรวยชาดอเร่ที่มีมาจงตัวเนียเร่พี่ยาสูรวยฮะยิ้มยาวกันเนียลาเร่ลูกตัวยงเด่ที่ยิ้มยาวรวยอาลงฮะเนียตะคู่เร่มาตัวส่งเนียตัวยาเร่เอดีเนียฮะเอ็ดดี้ตะเย่เช่าแข่งที่เร่เอ็งห้องจีบ้าเบ้ ไปกาเทกะปงรวยจีบีอาเซียเซนซวยนุ่ยนี่เฉยมาไปกาเทกะปงฮะตู้อโลโลเล่าลาบีแผ่นนี่ไว้ปงโบลาโดเร่ไปกาจีโก้ไปโพตู้โดอเมียวเมียวโจซาโดเร่นอกซงโดตู้โดรวยเอ็งตะกาพุยไล่บีอลิ้นหยองวินลาโรมาไปกาจีกะเย็ดตัวโดเร่ เอดีนาวเปลี่ยนลีฮะอาเจ้าเตียรวยเปบีตู้หนีกูตัวแก่โพเอ็งห้องจีซีตัวโดเร่เจนได้ตั้งเงี้ยจีนรวยกะ Beli elu malu ne, hendak ya sih dek wa, tu tengen jinui taja bima. Beli ka, ngani masih kerega, ngada yau he ati jen so ni ni yare, ngani ne atu ni ya po tua, ngati jin le ti yere. Tu apa rui ka, tu ko tama ya menti do. Eya bima li yau sao bi, beli ne atu tau yau win tua jaro re. Eham jir he sao win la jin, aku ni tau de oden, beli do jaya do re. ตัวโตยาวลู่รวยกว่าพ่อแต่เย่ก็อันยุ่งยิ่งชาวดอเร่เป็นนิไว้ก็ตัวโตก็สามารถลู่เล่าดงไอ้อพี่มาสาวนี่แหละเป็นวลีก็เฉยมีวิ่งกูนั่งแค่เร่ตาบีแม่เอ็ดดี้แต่ยาวดอไอ้บัวแท้ก็นี่เปลี่ยวจ้าลู่และจู่ตัวแค่เร่อแมนดอเป็นนิไว้สุดแรกหาตาเก่าก็คลีรวยลู่สู้บีตัวก็เปลี่ยนชายิงตัวแล้วเจ้าแต่ตาเบ้ตัวน่าสู้บีไอ้เทวินตัวดอเร่เปลี่ยวลีโดพ่อไอ้ห้องจีก็นี่เปลี่ยนทัวร์ละดอเร่ เอดีมาเอดีเยอเมกาเอดีและโจนี่ราตุยรอเปลี่ยวลีโดตะพ่วยลงกูเซซูดอเร่ตูตาเนี่ยมาเป็ดเตะพูเลยมาแค่ดอเร่เปลี่ยวลีกาตูอพอรุยกูอามาชอจ้าพูเป็นนิไว้เนี่ยน่าจะชีเปลี่ยนชาจ้าพูเปียวรอตูอพอรุยกาตูรู้มาตัวไหนดอบูและชอรอพูเปลี่ยวลีกูเปียวบีตูดูเยอเองกูสีเปลี่ยนชาดอเร่ ไอ้ที่อพยพเนี่ยจงบีได้น่าเยื่อด้วยมาตัวอาลงฮะปูโมเยี่ยยี่ลาจ้าดอเร่แฮนรี่ดูเป็นมารอตัวอพยพก็แต่เนี่ยกูแต่ชิ้นยี่เล็กขายได้กูตัวมาเล็กเบ้แต่เนี่ยกูพิจารณาเนี่ยตัวอพยพก็ขายได้มาเล็กยามล่าสุดบีแต่เนี่ยตัวกูมาที่ตะที่พี่ไล่ดอเร่ตัวกูเอลูเล่าลูตัวอพยพกูตัวเซน่าเนี่ยดอเร่ไอ้ที่เฉยมาเบ้โหดงก็ตัวจับยาวแค่เรด้าตัวเองเฉยมาเปลี่ยนตัวยาโรตากูอยู่บีไอ้เทวินลาดอเร่ ไอ้เทมาตู้อภัยทีบีพูดบีไอพี่อันนี่ราตุยรอทีบีแท้ก็แต่แล้วรู้แต่พ่อตู้กูโน้สวาปีนี่ดอเร่อากงแต่พี่ไอ้กงด้วยอากงแต่ตู้แล้วนั่งกูกระเดะก็ใส่ยันชินนี่ด่านเนี่ยตากูกลายบีไอพี่อันนี่เรตู้ยาอภัยกูแต่พี่ไล่ดอเร่ทีบีมาลาเรตแต่ฮะอแมนดอเป็นนิวายเยเลชบาเบ้ เปลวลีไอมาดอตู้ยาเพก้าตู้กูอเมียเร่หูกันที่กันเล่าเนี่ยดอตู้มาตีแค่ไหนดอเบ้ไอ้งั้นเนี่ยโคเซนพูเล่าดอตู้อเพแพมีดอยันรวยพิจารดอเร่ตู้แลอตีนยองบีเจมลุเล่าดอเป็นนิไว้ปอลาบีตู้มากูแพงข้อตัวดอเร่เปลวลีก้าตู้มาสีลาเล่พูตู้มาเยอเอ็นเทยาวดอเป็นนิไว้ก้าตู้มากูแพงดอแม่ตียาดอเร่ เปลี่ยนแล้วตัวแต่งเงินรวยกูเช็คเช็งขอบีเป็นนิไว้เนี่ยตัวยินสายบุเอ็งห้องจีซีตัวรู้เอาสู้อุดีลาดอเร่ไม่ก็ตัวเองก็ตัวพี่เด็ดตั้งเนี่ยป่ะยูลาดอเร่ทีเดียวค่ะเอ็งพี่มาแต่ยาวมามาสาวเนี่ยรอตัวรวยอากงเอ็งเทวินจ้าแม่ตัวรวยลูซูบียินสายมาเป็นนิไว้กูนายแม่เปลี่ยนแล้วตัวแต่งเงินรวยเนี่ยเปลี่ยนบีอากงวินตัวดอเร่เอ็งเทมายืดวินตัวรอยืดวินเทสินลาจ้าดอเร่ เปลี่ยนรถอพยพด้วยยืดด้วยเอากูแต่ยาวเชนซีสินลายยิงน้ำส่งเส้นพวกอะไรจ้าเร่ไม่ฮะเส้นมันลุเล่าดงแฮนรี่โซเร่ลุโซกังโปลาบีตัวรถนายยาวแต่ทุ่งใจจ้าบาร์ดอเร่ไม่เล่อส่วนกังคู่แข่งยิงน้ำส่งดอแฮนรี่โกยืดด้วยเทตุนชาหนังแค่ดอเร่เปลี่ยนรถอพยพด้วยยืดด้วยเอายาวดอเป็นนิไว้แพนดอเร่เปลี่ยนลีเน่ตัวยังยิงกูชาบุชาวลาจ้ายิงเป็นนิไว้เย็บยาวข้อมือเจ้าสแตนเลสโซเร่แต่ยาวกาตัวรถอุสุกันนี่เวทวลากาตัวแ
Stanley le, Beverly do go all call yin, Jiao Yu Sua, the yen and yin do ya do re. The yega do go, Sam lo lo ni sima, do the nge jin lui, a chay mi yao laga, do go guni nan kere. Eddie now, Beverly ha, Matin mabe, do ye ni, pi doara go do ya ro, do le do ni go, all call yin pi like do do re. Eddie ma, Kalero lebo ma myone jarene ya, du yao doro, Beverly go le, lebo ma myone ra, du doi la yare. Tabi ma, du nyi go a yin doa ge bi ma, Beverly go bian la ge me lo, du som pye ka, se lai doro re. Du ye nao ga ni bi lai la jare, denge jin lui ga, Beverly go, lebo ma myone ya ga ni, suwe cha ga, Beverly da di bian win la ya ao, du do roi ni lan sha ni ja che ma, bhen ga, Beverly go, anan le da che bi lai ga, Beverly ga, ame ma thin da di bian win la do re. Beverly ga, du nyi nao bi lai la ga, nao so no, du nyi ne so ya do re. Tu nyi ne, bian song ya da wan da jiao, tu nyi go, a mye ran da di ya ni jiao, tu ro nyi a go na yao, yin pui sa ga piao su ni jia do re. Da bi me piao li ga, tu ya nyi sa ga piao bong su bong, a mu a ya rui da di piu mi do, da tu nyi, jiao ji a si ma ho jiao, tu ya mi do do re. Da ge le, bian ni wai bai pian ni re, piao li ga, da na ne pi po lo do, da na ma ji san go ni bi. Eddie a chay ma, tu de nghe jin rui, a lo yao la jia ba bi. Tu ro au su rui, Benny White go, ta yao ta che wan tu jia ga. Benny White le, ba ma ma tau pia nai me, ta yi khen lai ya do re. Beverly ga, Benny White go pio lai de. Nga ro ming go ma chao yin, nga ro go ming ba ma, bian lo nai suan ma shi bu. Ming ga be nga ro go bian chao ya ma. Benny White ga le, Beverly do go, nao song ta khun bian pio lai de. A chao ta ya, so bi, tu ye kao ngwe e la ga, tu yin na the piu cha tua ro re. Beverly ga ro, tu ye nyi ma te de bu lo, tu thien tha bi me, a man ta ge ro, tu ye nyi, a sa ga re ga ta ge song tua ke ba bi. Tu ro roi, Benny White go tau te nai bi re nao, di miu the ma, di lo a pi so bian po la yin, tu ro te nghe jin roi a lo, a tu yin san cha po, ka di sa ga so cha do re. Gadi pe cha bi, tenge jin lui a lo, go eng go pian cha ga, Beverly ga ro, tu a pe eng tu ma pian chin do bu, tu a to si piao ne do me so bi, Beverly go nao se ga, Beverly ga tu ma go, an an le ta chan ne, pian nao se ke do re. Okay, 8 chapter 1 sa lan le pi song doa ba bi kham ya. Benny White ga, ta ye la ta si la, ba gaong le lo, ti chin ne mai sui do a toa, a man do Benny White so ra ga, ta ye le ma ho, ta si le ma ho ba bu, ta cha jo ga ni la re, jo da pi ba re. Okay, aku sa lan the ga, sa gaong rui ya na me rui, jano a ten thua ma ra si yin, kui lo pe po, taong ben chin ba re kham ya. La yao a pe cha re, mai sui mia a long go, jano jesu a mia ji tin ba re, chai ni ta yin, subscribe le, lo pe cha ba no. Okay, jono mintu khapa khamya.